ဒီနေ့တော့ကိုယ့်ရဲ့ team member တွေကိုမုတ်လိုက်ကြွေးမှာပါအဲ့တော့လာလဲကုန်ပြီဆိုတော့သူတို့တွေအရင်စူးစမ်းထားတာဒီလာက resort တွေလည်းအရင်ကောင်းတယ်သူကလိုက်ပြီးတော့မုတ်လိုက်ကြွေးမှာပါအဲ့ဒီဆိုင်လေးကတော့ကျွန်တော်တို့သွားစားတာနှစ်ခါတော့ရှိပြီအေးစစ်စစ်လေးနဲ့တကယ်ထိုင်လို့ကောင်းတယ်ပေါ့နော်အဲ့နဲ့အုပ်စုလိုက်ကြောက်လာကြတော့ပေါ့အဲ့တော့မှားထားတယ်မလာခင်တပုံရိုက်ပေါ့နော်ကိုယ့် team ဆဖီကိုနိုင်ပြီးတော့ရွှေ့ရှောင်းတော့ချိန်နေကြပြီအဲ့တော့မုကထားကအဓိကရောင်းတာပေါ့နော်ဒီကောင်လေးကတော့ဘာချကြွကြွအကုန်စားတယ်ချစ်စရာလေးတွေပါအဲ့တော့ထုံးစံတိုင်းပဲဘူးလို့စောကြတာပေါ့နော်ပြီးရင်အချိန်လေးတွေကောင်းသွားပြီဆိုတော့စကားလေးတွေတော်တော်များနေကြပြီအဲ့တော့ဦးနိုဆော့တာကတော့ရိုးရှင်းရှင်းလေးဆိုပြီးမြဲစိတ်ဝင်စားဖို့တော့ကောင်းတယ်ပေါ့နော်သူကမထင်မှတ်ထားတာလေးဖြစ်ပြီးတော့ပြောစရာလည်းအလွန်ကောင်းတယ်အဲ့တော့ team လူများများနဲ့ဆိုရင်တော့ဦးနိုလေးကြီးဆိုတာတော့တော်တော်လေးပြောဖို့ကောင်းပါတယ်လူ10ယောက်ကျော်လောက်စားတာအတမုံရှောက်မှာတာပေါ့နော်9သိန်းကျော်လောက်ပဲကြားတယ်အေးစီလေးပဲတော်တော်လေးထိုင်လို့ကောင်းပါတယ်